kudika dechi prakta mya a lung twet nen ne thu san ne tachin wo phyo phi chin ma de a ra lo tacha mho wu stereo tachin ni ja de ma radio tachin le the chin ma de ba phi lo the ya le so chang shi ba de chima khu phyo phi me de tachin le ya pang ka ba myo sin lo kho ba de 1964 ခု뇌ယဝင်စပြီးတော့뇌ယဝင်ဆိုတဲ့နာမည်ဖြစ်တဲ့တခြင်းလဲခေါ်နိုင်ပါတယ်ဒီတခြင်းလဲကတော့မင်းမျိုးသုံးဖို့ပြင်းလို့နဲ့စပါတယ်လူတိုင်းကတော့ပန်းကပါမျောစင်ဆိုတဲ့နာမည်တိတ်တော့မသိဘူးမင်းမျိုးသုံးဖို့ပြင်းလို့ဆိုဟာသိတယ်သိတယ်တဲ့ဟိုတနေ့ကပဲလာသေးတယ်ဆိုတော့ဒီ45နှစ်လုံးလုံးဒီတခြင်းလဲကကျမကိုအမြဲတမ်းဝင်းတာပီတိဖြစ်စေပါတယ်ဘာဖြစ်လို့လဲဆိုကျမရဲ့ first radio song ဖြစ်ပါတယ်ဦးဆုံးတခြင်းဖြစ်ပါတယ်အဲ့ဒါလေးကိုလေအဲတချင်းကြီးပဲဆိုနေပြင်းမှာဆိုလို့ပြိသက်တွေကိုအကလေးနဲ့ဖြော်ပြတင်ဆက်မှာဖြစ်ပါတယ်အရင်ချင်းမှုကဆီယမဒစန်းတို့တင်ပေးထားတဲ့ကလေးတွေနဲ့အတူတူဖြော်ပြကပြန်မှာဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ရှင်